လုံးမမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းလေးရှိပါတယ်နော်အဲ့ဒါလေးကတော့ကျွန်တော်ဒီစောင်းထဲမှာရေးထားတဲ့ကျွန်တော် ECU မုံပေါ့နော် ECU မုံအကြောင်းလေးကျွန်တော်ပြင်ပြရအောင်နော် ECU မုံလေးဘယ်လိုလုပ်တာလဲသူ့ function ကဘယ်လိုလဲပေါ့နော်ဘယ်လောက်ကီလိုမီတာတွေမှာလုပ်တယ်ဆိုတဲ့အကြောင်းလေးကျွန်တော်ရှင်းပြမှာဖြစ်တယ် ECU မုံကကျွန်တော်ဘယ်ဘေးဒီမှာပါလဲဆိုတော့40ဆုံးစပိုဘီကလစ် PCA ပေါ့နော် access လို့ပါတော့မှာလဲဒီ ECU မီလေးတင်တယ်ဒါ ECU ပုံစံလေးကိုချက်ပြမှာနော်ဒီကောင်လေးကြောင်ရှင်းပါတော့နော်ECU မောကျွန်တော်ဒိုင်ခွက်မှာကျွန်တော်ဒီမီလေးလင်းနော်ဒီမီလေးလင်းတာပေါ့နော် ECU ဆိုပြီးတော့ကျွန်တော်လင်းမယ်အခုကျွန်တော်ရှင်းပြမှာဒီအကြောင်းပဲဖြစ်တယ်နော်ဒီအကြောင်းကိုရှင်းပြပါမယ် ECU မောကဘာလို့လုပ်တာလဲဆိုတော့ကျွန်တော်တို့ပြောရရင်တော့သူကစီစားနှုံးတက်တာတယ်ဆိုတဲ့အကြောင်းကိုဒိုင်ခွက်မှာမီလင်းပေးတာစီစားနှုံးတက်တာတယ်ဆိုတဲ့အကြောင်းမီလင်းသူကအရှေ့ဘောက်ကတော့ economic mode ပေါ့နော်စီစားနှုံးတက်တာတယ်အခြေအနေမှာမောင်းနေတယ်ဆိုတော့ဒိုင်ဘက်မှာမီးလင်းပြီးတော့ကျွန်တော်တို့ပြရဖြစ်တယ်နော်ဟိုမောင်းနေတယ်လို့သိရပါတော့ဒီ range နဲ့ဒီ range ကြားထဲမှာမောင်းနေမယ်ဆိုရင်ကျွန်တော်တို့ကစီစားနှုံးတက်တာတွေပေါ့နော်စီစားတက်တာတွေသူကဘယ်လိုလုပ်တာလဲဆိုတော့သူကကျွန်တော်ဆိုင်ငယ်ကိုမောင်းနေတဲ့အချိန်မှာပေါ့နော်အကောင်းဆုံးစီစားနှုံးနော်အကောင်းစီစားနှုံး fuel efficiency ပေါ့နော်မောင်းနေတယ်ဆိုတော့သူကမီးလေးလင်းပြတယ်ကျွန်တော် ECU ဆိုပြီးအစိမ်းမီးလေးပေါ့တိုင်ဘက်မှာကျွန်တော်လင်းပြတယ်လင်းပြတယ်အဲ့လိုမောင်းနေပြီးတော့ကျွန်တော်တို့လီဗာကိုကျွန်တော်ပုံမှန်ဆွဲလာရမယ်လီဗာကိုကျွန်တော်0ကနေပြီးတော့ပုံမှန်ဆွဲလာရမယ်ပုံမှန်ဆွဲလာပြီးဘယ်ကီလိုမီတာမှာသူလို့လဲဆိုတော့ကျွန်တော်တို့က3 to နော်3 to 67 ကီလိုမီတာ/hour ပေါ့နော်ဒါပါ80လောက်ထိပေါ့နော်0ကနေ1 2 3မှာ3လောက်မှာစလောက်လာပြီမီးလေးကမိတ်လေးလင်းလာပြီးကျွန်တော်တို့သူ့ရဲ့လုံးတဲ့ range က69လောက်ပေါ့နော်69လောက်80ကျော်သွားပြီဆိုတာနဲ့ ECU မီးကမလင်းတော့ဘူးကျွန်တော်စီစားလုံးတက်တာဆိုတာမောင်းနေတဲ့အနေအထားမဟုတ်တော့ဘူးသူ့ရဲ့ကီလိုမီတာကျော်သွားရင် ECU မီးလုံးဝမလင်းတော့ဘူး0ကျနေမှာဆိုလည်း ECU မီးလုံးဝမလင်းဘူးပြီးတော့ဘယ်ချိန်တွေမှာမလင်းသေးဘူးလဲဆိုတော့မီးကကျွန်တော်တို့လီဗာကိုရုပ်တရက်စောင့်ဆိုတာဖြစ်ဖြစ်လီဗာပုတ်တာဖြစ်ဖြစ် ECU မီးလုံးမလုံးဘူးနော်ECU မီးရဘယ်လိုမှလုံးမလဲဆိုပုံမှန်လီဗာကိုပုံမှန်ငြိမ်ပြီးတော့ဆွဲသွားအောင်ငြိမ်ပြီးတော့ဆွဲသွားမှသူသတ်မှတ်ထားတဲ့3 to 67 ကီလိုမီတာတွင်မောင်းနေတယ်ဆိုရင်စီစားလုံးတက်တာတယ်ဆိုတဲ့အကြောင်းကိုသူကဒိုင်ဘက်မှာမီးလေးတင်ပြီးတော့ပြပေးတယ်အခုကျွန်တော်ပြောတာအခြေခံလဲ ECU မီးပါတယ် ECU မီးပါတယ်ကျွန်တော်တို့ Motorbike clip PCA เนาะ FZ တို့ပေါ့เนาะဒီဘေးတွေကိုကျွန်တော်အခြေခံပြီးပြောတာဖြစ်တယ်เนาะအဲ့တော့ပုံမှန်အဖြစ်သူကကျွန်တော်တို့ ECU မီးလေးကငြိမ်ပြီးလင်းတဲ့အချိန်ပဲအချိန်လဲဆိုတော့ကျွန်တော်တို့40နဲ့50ကြားထဲမှာမောင်းနေတဲ့အချိန်ပေါ့เนาะဒိုင်ဘက်မှာ40 50ပြနေတဲ့အချိန်မှာ ECU မီးကငြိမ်ပြီးတော့လင်းနေမယ်အဲ့အချိန်မှာငြိမ်ပြီးတော့လင်းဆုံးပေါ့เนาะငြိမ်ပြီးတော့လီဗာကိုရုပ်တရက်လဲစောင့်ဆွဲလို့မရဘူးလီဗာပုတ်လို့လည်းမရဘူးအဲဆို ECU မီးကဘယ်လိုပြောမလဲအဲ့လိုလုပ်မယ်ဆိုရင်မီးလေးကမိတ်တင်လေးပေါ့เนาะမိတ်တင်လေးလင်းကျင်တယ်လို့မလင်းကျင်တယ်လို့လေးပေါ့เนาะမိတ်တင်လေးဖြစ်နေရပါဘူးသူမလင်းနိုင်ဘူးသူဘယ်လိုအာယုံခံပြီးတော့ကက်ကနေပြီးတော့လုံးမလုံးနိုင်ဘူးပေါ့เนาะ ECU မီးလင်းမလို့ဘူးအဲ့ချိန်လီဗာပုတ်တာဖြစ်ဖြစ်ဆိုပြီးစောင့်ဆွဲတာဖြစ်ဖြစ် ECU ကိုစီစားလုံးတက်တာတယ်ဆိုတော့ mode ကလုံးမလုံးဘူးเนาะအဲ့ဒီသူကကျွန်တော်တို့ပုံမှန် ECU မီးပဲဖွင့်မယ်ဒါမှမဟုတ်ရင်ကျွန်တော်တို့က ideally slot ပေါ့နော် ideally slot ကိုလည်းကျွန်တော်ရှင်းပြပေးပါမယ်နော် ideally slot ကကြတော့ကျွန်တော်တို့ ideally slot ကိုဖွင့်ပေါင်းရင်သူကစီစားလုံးကိုတက်တာ ideally slot ကကြတော့ကျွန်တော်တို့မီး point တွေပါတွေပေါ့နော်အဲ့လိုကန်ဒီပါရုပ်ရ short လိုက်တယ်ဆိုရင်ဆက်ကသူကသူ auto တက်ပြီးတယ်ဒီပါပြန်ဆွဲရင်ဆက်နှိုးတယ်ပေါ့နော်အဲ့စနစ်ပေါ့အဲ့စနစ်ကိုကကျွန်တော်တို့ဖွင့်ထားမယ်ဆိုရင်နော်အမြင့်ဆုံးလောင်စာစီတော့သုံးဆွဲမှုပေါ့နော်တက်တာတဲ့အချိန်တွေကိုပို့ပြီးရောက်တယ်ပေါ့နော် ideally slot ကိုဖွင့်ထားမယ်ဆိုရင်ကျွန်တော်တို့က1လီတာကိုဘယ်လောက်မောင်းနိုင်မလဲဆိုတော့ကျွန်တော်တို့62ကီလိုမီတာမောင်းနိုင်တယ်အဲ့ဒါ1လီတာကိုမိုင်နဲ့တွက်မယ်ဆိုရင်38မိုင်လောက်ပေါ့နော်1လီတာကို38မိုင်လောက်ကျွန်တော်တို့မောင်းနိုင်တယ်2လီတာဆိုကျွန်တော်တို့60ဆိုတော့80ကျော်လောက်နော်2လီတာဆိုကျွန်တော်80မိုင်80ကျော်လောက်ကိုကျွန်တော်တို့မောင်းနိုင်တယ်ပေါ့နော် ECU မီးရောကျွန်တော်တို့ ideally slot ခလုတ်ကောဖွင့်ပြီးတော့ ideally slot ခလုတ်ကောဖွင့်မောင်းလို့စီစားတော့အဲ့လောက်ကြီးကျွန်တော်တို့တက်တာရဲဆိုတာကျွန်တော်ပြောပြဖြစ်တယ်နော်
တော့ကျွန်တော်ပြောလိုက်လို့ပဲ ECU မီးရဘယ်လိုမှလုံးလို့လဲဆိုတော့ကျွန်တော်တို့ဒီဘောက်ပုံမှန်ဆွဲရမယ်3 to 67 km အတွင်းမှာပဲ ECU မီးပြမယ်အဲ့ဒီနေသားကိုမောင်းနေရမယ်ပြီးတော့ ideally stop ဖွင့်မောင်းမယ်ဆိုရင်ကျွန်တော်တို့ကစီစားနှုန်းက1လီတာကိုကျွန်တော်တို့38မိုင်เนาะမိုင်40လောက်ပြီးကျွန်တော်တို့သွားလို့ရတယ်เนาะ1လီတာတိုက်တက်များမယ်69တက်များမယ်ဆိုရင်69ကြားတော့90 80မောင်းတယ်ဆိုရင်ကျွန်တော်တို့ ECU မီးမလင်းတော့စီစားနှုန်းမတက်တာတော့ဘောเนาะဒါကစီစားနှုန်းတက်တာလည်းမဟုတ်ဘူးကြော်သွားပြီသူလုံးဝလုံးမလို့တော့ IB လုံးဝလုံးမလို့တော့ဒီလီဗာကိုမြေဆုံးဆွဲထားခြင်းသူကဒီချိန်မှာမလင်းဘူးလဲဆိုတော့လီဗာကိုမြေဆုံးဆွဲထားတဲ့အချိန်တွေမှာလုံးမလို့ပြီးရင် vehicle speed sensor VSS sensor ပေါ့နော်နောက်ဘိန်းမှာပါတဲ့ sensor လေးပြတ်နေမယ်ဆိုရင်လည်းကျွန်တော်တို့လုံးမလို့ဘူးเนาะလုံးမလို့ဘူးစသည်ဖြင့်ပေါ့နော်မလို့ ECU ဟိုမီးလင်းတဲ့အတွက် ECU မို့လို့စီစားနှုန်းတွေပါတယ်เนาะမတက်တာဘူးကျွန်တော်တို့နောက်ပိတ်ဆုံးတူကျုပ်ပေါ့နော်ပြောရမယ်ဆိုရင်တူကျုပ်ရေးရမယ်ဆိုရင်ဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီ ECU မီးက ECU မီး ECU ဟို ECO ပေါ့နော် ECU ပဲမီးကလုံးလို့တဲ့ range ကကျွန်တော်တို့3 to နော်3 to 67ပေါ့နော်ကီလိုမီတာပါအောင်ပေါ့ဒီကြားထဲမှာပဲလုံးလို့နော်ဒီကြားထဲမှာပဲ ECU မီးရECU မီးရလင်းတယ်ပေါ့နော်စီစားလုံးတက်တာလည်းမဟုတ်ပါဒီကြားထဲမှာပေါ့မယ်တော့လီဗာကိုဖြည်းဖြည်းချင်းဆွဲရမယ်နော်လီဗာပုတ်လို့မရဘူးလီဗာပုတ်လို့မရဘူးလီဗာကိုဖြည်းဖြည်းချင်းဆွဲရမယ်ဒီကအားကြောင့်ဖြည်းဖြည်းပေါ့နော်ဖြည်းဖြည်းဆွဲရမယ်နော်ဒီကဖြည်းဖြည်းဆွဲရပါတော့ဖြည်းဖြည်းချင်းဆွဲသွားရတယ်ပေါ့နော်ဖြည်းဖြည်းချင်းဆွဲသွားရတယ်တော့လီဗာဆော့လို့မရဘူးလီဗာဆော့လို့မရဘူးလီဗာပုတ်လို့မရဘူးအဲဒါဆိုရင် ECU မီးကောင်းကောင်း ECU မီးကောင်းကောင်းလုံးမလုပ်ဘူးပေါ့နော်ဒီလိုလုပ်တဲ့ပဲစီစားလုံးတက်တာလည်းမဟုတ်ကျွန်တော်လုံးမလုပ်ပြီးတော့ကျွန်တော်တို့ဒီ ideally stop ကျွန်တော်တို့ ideally stop ကို ဖွင့်ပြီးတော့မောင်းမယ်ဆိုရင်ဒီ3 to 67 km အတွင်းမောင်းနေတယ်ဆိုရင်ဒီကောင်ဖွင့်မယ်ဆိုရင်ကျွန်တော်တို့1လီတာကိုပေါ့နော်1လီတာကို minus တက်မယ်ဆိုရင်ကျွန်တော်38 40မိုင်တော့ကျွန်တော်မောင်းလို့ရမယ်ပေါ့နော်မောင်းလို့ရမယ်စီစားတော့အဲ့လောက်တိတက်တာရပါတော့အခုကျွန်တော်မျှဝေပေးတဲ့အကြောင်းလေးကတော့အကျိုးရှိမယ်ထင်ပါတယ်ကျွန်တော်ဒီ easy remote အကြောင်းလေးမျှဝေပေးဖြစ်ပါတယ်နော်အားလုံးပဲကျေးဇူးတင်ပါတယ်